ရှိခိုးကြံပြီးတဲ့အခါမှာမိမိတို့ခန္ဓာကိုယ်ဣရိယာပုဒ်ကိုချမ်းသာမိထင်တဲ့ဣရိယာပုဒ်တို့ပြုပြင်ပြင်ဆင်ကြကုန်ပြီးတရားတော်ရဲ့ပေါ်မှာလေးကလူပြုကြံကုန်လျက်တရားတော်ကိုယုံသိစွာနာပါတရားတော်ကိုနှလုံးသွင်းကြပါယနေ့သာသနာတက္ကရေ2552ခုဩဇာတက္ကရေ1380ပြည့်နှစ်ဝါကောင်လာဇန်ရှိရဲ့ခရစ်တက်ကလေး2008ခုနှစ်ဩဂုတ်လ9ရက်အမေရိကန်နိုင်ငံနယူးယောက်မြို့မိုးကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်ပအဖွဲ့ကွဲအမှတ်1၌ဒုတိယကြိမ်မြောက်ကျင်းပပြုလုပ်အပ်သောမိုးကုတ်ဝိပဿနာ10ရက်တာလုပ်ပြီးတရားစခန်းပွဲမှာတရားဝင်တရားအားထုတ်နေကြတဲ့ယောဂီပုဂ္ဂိုလ်သူတော်စင်ပေါင်းတို့နှင့်တကောဝတရားတော်များကိုနာကြားနေကြတဲ့ဒီဃာရမတွေကိုကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိမ့်ပြရအတိုင်းဒုတိယနေ့ညနေခင်းကျေးဇူးပြုဟောကြားအပ်သောပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးတရားဒီနေ့ဟောကြားမယ့်ပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးတရားတော်မိမိတို့ခန္ဓာဉာဏ်ရောက်ကျင့်ကြံပွားများအထောက်နေကြတဲ့ဝိပဿနာဘာဝနာလုပ်ငန်းဖြစ်တာကတကြောင်ဝိပဿနာဘာဝနာအလုပ်ကိုအမထုတ်နိုင်သေးသည့်တိုင်အောင်မိမိတို့ရဲ့တန်တာမှာဗုဒ္ဓဘာသာဝင်သူတော်စင်တို့ရဲ့တန်တာမှာအခြေခံရရှိသင့်ရရှိထိုက်တဲ့ဉာဏ်လို့ခေါ်တဲ့ယထာဘူတဉာဏ်ကိုရပါစေခြင်းအကျိုးငါယနေ့ညနေကျန်ကျေးဇူးပြုလို့ဟောကြားရမယ့်တရားတော်ကယထာဘူတဉာဏ်တရားတော်လို့တရားတော်နာမည်ကိုဒီလိုမှတ်ပါဘာဉာဏ်လဲယထာဘူတဉာဏ်ယထာဘူတဉာဏ်ဆိုတဲ့စကလုံးရဲ့အတ္တတိပ္ပယ်ကဘူတ္တအနုရူပံယထာဘူတယထာဘူတယထာဘူတဆိုတာမိမိတို့မြန်မာစကားမြန်မာအသုံးနှုံးနဲ့လည်းဒါသုံးနေကြတာယထာဘူတကြတယ်ဆိုတာလမ်းမှန်တာကိုပြောတာအဲ့ဒါသူ့ရဲ့အတ္တတိပ္ပယ်ကအရှိကိုအရှိအတိုင်းအမှန်ကိုအမှန်အတိုင်းအဟုတ်ကိုအဟုတ်အတိုင်းအရှိကိုအရှိအတိုင်းပြီးရင်ယထာဘူတညာအမှန်ကိုအမှန်အတိုင်းပြီးရင်ယထာဘူတညာအဟုတ်ကိုအဟုတ်အတိုင်းပြီးရင်ယထာဘူတညာအရှိရဲ့အမှန်ရဲ့အဟုတ်ရဲ့ဒီလိုသတ်မှတ်မြန်မာစကားနဲ့အရှိကိုအရှိအတိုင်းပြီးလို့ရှိရင်ဒါပါညာလေယထာဘူတညာအဟုတ်ကိုအဟုတ်တိုင်းပြီးရင်လေယထာဘူတညာအမှန်ကိုအမှန်တိုင်းပြီးရင်လေယထာဘူတညာဒါအကြံဉာဏ်အပြင်ယထာဘူတညာရဲ့အတိတ်ပဲအဲဒီတော့ဒီယထာဘူတညာအဟုတ်ကိုအဟုတ်တိုင်းအရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းလို့ဆိုတဲ့အတွေ့အကြောင်းအရှိအဟုတ်အမှန်ကတစ်ခုပြီးတာကတစ်ခုနှစ်ခုရှိတယ်အဟုတ်တိုင်းအဟုတ်ရှိရမယ်အမှန်ရှိရမယ်အဟုတ်ရှိအမှန်ရှိတာကိုအဟုတ်ရှိတဲ့အတိုင်းပြီးတာဆိုတော့အချိခံနဲ့ရှိတဲ့ဥစ္စာကတစ်မျိုးပြီးတာကတစ်မျိုးဆိုနှစ်မျိုးဒါကိုဝိပဿနာဘာဝနာအလုပ်အားထုတ်တဲ့ပုဂ္ဂိုလ်တွေကြတော့သူကဘာလို့ပြောလဲဆိုတော့အရှုခံနဲ့အရှုညာလို့ဒီလိုပြောတာအရှုခံနဲ့အရှုညာအဲ့ဒီအဟုတ်တွေအရှိတွေအမှန်တွေကဘာတွေလဲအဟုတ်တွေအရှိတွေအမှန်တွေကဘာတွေလဲဆိုတော့ဒါဟာကြီးတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဘာဖြစ်လဲရှုခွင်းရှုွက်မှာကွာခြားတာရှိတယ်။ဒါပေမဲ့ဗုဒ္ဓရှင်တော်မြတ်ဖျားသည်ဘာကိုကြည့်လို့အမှန်တရားကိုသိခဲ့တယ်လဲဆိုရင်မိမိခန္ဓာကိုဉာဏ်နဲ့ကြည့်တာပဲ။ဘာကိုဉာဏ်နဲ့ကြည့်တာလဲ။ခန္ဓာကိုဉာဏ်နဲ့ကြည့်ရတာ။ကိုယ်ခန္ဓာကိုဉာဏ်နဲ့ကြည့်လို့ခန္ဓာရဲ့အရှိကိုရှိတယ်အမှန်ကိုအမှန်အတိုင်းအဟုတ်ကိုအဟုတ်အတိုင်းပြီးပြီဆိုလို့ရှိရဒါပါဉ္စဖြစ်သွားမလဲယထာဘူတအဲ့ဒီယထာဘူတဉာဏ်ကိုရရင်ယထာဘူတဉာဏ်ကိုယ်တဏ္ဏဖြစ်ပေါ်လာရင်ဒီခန္ဓာနဲ့မျိုးတူနေတဲ့ဒီခန္ဓာမျိုးကဲ့သို့သောခန္ဓာမျိုးဒီခန္ဓာမျိုးသင်္ခါရလောကလို့ခေါ်တယ်လို့သင်္ခါရလောကရဲ့တတ္တလောကရဲ့ဩကာသလောကရဲ့လောကဘယ်နှမျိုးလဲဒီခန္ဓာကခန္ဓာလောကဒီခန္ဓာကခန္ဓာလောကကိုသင်္ခါရလောကလို့ဒီလိုခေါ်တာသင်္ခါရလောကရယ်တတ္တလောကရယ်ဩကာသလောကရယ်ဆိုပြီးတော့လောကဘယ်နှမျိုးလဲ
အဲ့ဒီ၃မျိုးသလုံးကိုအကုန်သိတာဟောကိုခန္ဓာလောကအကြောင်းကိုသိရင်ခန္ဓာလောကရဲ့အရှိကိုအရှိအတိုင်းအမှန်ကိုအမှန်အတိုင်းအဟုတ်ကိုအဟုတ်အတိုင်းသိတာနဲ့တပိုင်းနဲ့တတ္တလောကအကြောင်းကိုမသိဘူးလားသိလားဩကန္တလောကအကြောင်းလည်းသိသွားဒါကြောင့်မို့လို့ဗုဒ္ဓရှင်တော်မြတ်ဘုရားကိုလောကဝိတုဘာဝိတုလဲဗုဒ္ဓရှင်တော်မြတ်ဘုရားသည်စကြဝဠာကဘာကြီးတခုလုံးကိုဒေသစာတွေလှည့်ကြွတာမဟုတ်ဘူးမကြွဘူးကြွတယ်ဆိုတဲ့အတန်ကြားဘူးလို့လားတိုင်းငန်းလှည့်လေတယ်ဆိုတော့မကြားဘူးဗုဒ္ဓဘယ်နေရာပဲကြွကြွဗုဒ္ဓရှင်တော်မြတ်ဘုရားသည်မစ္စည်းမဒေသမှပြန်ပြီးတော့အာယုန်တက်ရတယ်ကိုနေမြန်မာပြည်ကိုကြွတယ်ထားပါတော့မင်းဘူးတို့စက်တော်ရာတို့ကြွတယ်နှိမ့်ပင်ကြွတာညကြတော့အာယုန်ဘယ်မှာပြန်တက်ရမလဲမေဇိမဒေတာမေဇိမဒေတာဆိုတာသူပွင့်တော်မူတဲ့နေရာဌာနအနီးနားပတ်ဝန်းကျင်သတ်မှတ်ထားတဲ့ကာဒေတာရှိတယ်။အဲ့ဒီမေဇိမဒေတာလို့သတ်မှတ်ထားတဲ့အတွင်းမှာသာလေဗုဒ္ဓရှင်တော်မြတ်ဘုရားတို့ဒီဘာဖြစ်လဲအာယုန်တက်ရမယ်။အာယုန်တက်တယ်ဒီမဲ့နေရာမှာသွားဘူး။အဲ့ဒီတော့တခြားနိုင်ငံတခြားတိုင်းနိုင်ငံတွေကိုဗုဒ္ဓရှင်တော်မြတ်ဘုရားကြွဘူးရဲ့လား။မကြွဘူးပဲစကြဝဠာကြီးရဲ့အကြောင်းဗုဒ္ဓသိသလားမသိဘူးလား။ဒါကြောင့်မို့လို့လောကဝိတုဣတိပိသောဘဂဝါလောကဝိတုသောဘဂဝါထိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြည့်သည်လောကဝိတုလောကကြီးအကြောင်းကိုလည်းကောင်းကောင်းကြီးပြတော်မူတဲ့အတွေ့အကြုံလောကဝိတုတိဟူသောဂုဏ်တော်ကြီးနှင့်ချီးကျူးခံရတာလေလောကဝိတုဆိုတာတခြားသိတာလားလောကကိုသိတာလားလောကကတတ္တလောကကိုမပါဘူးလားသင်္ခါရလောကလည်းမပါဘူးလားဩကန္တလောကလည်းမပါဘူးလားဒီကဘာကြီးရဲ့အကြောင်းဗုဒ္ဓဟောထားတဲ့လောကဝိတုဂုံတော်အဖွင့်မှာဒီကဘာကြီးရဲ့တည်နေပုံကဘာကြီးရဲ့အကျယ်အဝန်းစသည်တွေဗုဒ္ဓဟောကြားထားတာရှိတယ်။ဒါဟာဘယ်ကနေဗုဒ္ဓသိတာလဲလို့မေးရင်ခန္ဓာလောကကနေသိတာ။ဘယ်လောကကသိမလဲ။ဒါကြောင့်မို့လို့ခန္ဓာလောကသည်အဓိကခန္ဓာလောကဆိုတာမှလည်းသူတစ်ပါးနေရဲ့ခန္ဓာလောကလားကိုယ်ခန္ဓာလောကလား။အဲကိုခန္ဓာလောကကိုကိုသိပြီဆိုရင်သက်ရှိတတ္တဝါအနန္တဟူသမျှတို့ရဲ့ခန္ဓာလောကဟာအကုန်လုံးအကျုံးဝင်မလားမဝင်ဘူးလားအကျုံးဝင်သွားတယ်လို့တတ္တလောကဟာလည်းပါသွားမယ်သင်္ဩကန္တလောကလည်းအကြောင်းလည်းကောင်းကောင်းသိလာမယ်အေးဒါရောက်မှုလို့အရှိကိုအရှိအတိုင်းသိတဲ့ဉာဏ်ဒီပါညာလေအရှိကိုအရှိအတိုင်းသိအောင်တခြားမှကြည့်ရမှလားခန္ဓာလောကမှကြည့်ရမှလားသူတစ်ပါးခန္ဓာလောကလားကိုခန္ဓာလောကလားအဟုတ်ကိုအဟုတ်တိုင်းပြီးတဲ့ဉာဏ်ဒီပါညာလေအဲ့ဒီယထာဘုဒ္ဓဉာဏ်ကိုပြီးပြီးချင်းရှိရခြင်းလို့ရှိရင်တခြားကြည့်ရမှလားကိုယ်ခန္ဓာလောကမှာလားနည်းအဟုတ်ကိုအဟုတ်တိုင်းအမှန်ကိုအမှန်တိုင်းပြီးချင်းရင်တခြားမှကြည့်ရမှလားခန္ဓာလောကလားခန္ဓာလောကသည်သူတစ်ပါးရဲ့ခန္ဓာလောကလားကိုယ်ခန္ဓာလောကလားသူတစ်ပါးရဲ့ခန္ဓာအကြောင်းကိုကြည့်ပြီးလို့ရှိရင်သူကမှားတော်ရှိမှန်တော်ရှိအကုသို့ပွားမှာကိုကြိုက်တာတွေ့ရင်တဏှာလာမယ်မကြိုက်တာတွေ့ရင်ဝေဘာမိရင်ဒေါသမဖြစ်ဘူးလားဖြစ်လားဒါဖြင့်သူတစ်ပါးခန္ဓာသူတစ်ပါးခန္ဓာလောကကိုကြည့်စရာမလိုဘူးသူတစ်ပါးခန္ဓာလောကကိုကြည့်တဲ့အတွက်ကြောင့်ဘာဖြစ်လဲအာတဝတရားတွေတိုးပွားတယ်အကုသိုလ်တွေများတယ်လို့ဒီလိုပြောတာပရဝဇ္ဇာနုပန်သိတ္တာနေဇံဥဇ္ဇာနာသိညိနောသူတစ်ပါးရဲ့အပြစ်ကိုရှုပြီးတော့သူတစ်ပါးကဲ့ရဲ့နေတဲ့ပုံကိုယ်တွေကအာတဝတရားတွေတိုးပွားတယ်လို့ဖယားမဟုတ်ဘူးလားဟောလားဒါဖြင့်သူတစ်ပါးခန္ဓာလောကကိုကြည့်ရမှလားကိုယ်ခန္ဓာလောကလားကိုယ်ခန္ဓာလောကကိုကြည့်ရင်ခန္ဓာလောကရဲ့အဆုံးမှာတခြားလားနိဗ္ဗာန်လားဒါဖြင့်ကိုယ်ခန္ဓာလောကကိုကြည့်နိုင်မှဘယ်ကိုရောက်မလဲနိဗ္ဗာန်ရောက်သူတစ်ပါးလောကသူတစ်ပါးခန္ဓာလောကကိုကြည့်ရင်လောဘဒေါသမောဟတွေများတဲ့အတွက်ကြောင့်အပယ်လေးပုံကိုဆိုတာကြားစရာအကြောင်းရှိတယ်ဒါကြောင့်မို့လို့ကိုယ်ခန္ဓာလောကကိုကိုကြည့်ရမယ်လို့ဒီလိုသဘောပေါက်တာကိုယ်ခန္ဓာလောကကိုကိုကြည့်လို့ခန္ဓာလောကအကြောင်းကိုသိပြီဆိုလို့ရှိရင်တခြားဉာဏ်လားယထာဘုဒ္ဓဉာဏ်လားဒါဖြင့်ဒီနေ့ဒီတက္ကရာမတွေတရားဘာဝနာအလို့အားထုတ်နေကြတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တရားဘာဝနာအလို့ကိုယ်တိုင်ဝင်ပြီးအားမထုတ်နိုင်သေးတော့လဲမိမိတို့ရဲ့တဏ္ဍာမှာယထာဘုဒ္ဓဉာဏ်ဆိုတဲ့ဒီဉာဏ်ရထားသင့်သလားမရသင့်ဘူးလားဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်ရင်အောက်ထည့်ဆုံးအခြေခံဉာဏ်ပြီးယထာဘုဒ္ဓဉာဏ်ပါဉာဏ်လဲအဲယထာဘုဒ္ဓဉာဏ်ကိုရကျရင်ဘယ်မှာရှာရမလဲခန္ဓာလောကမှာရှာဘယ်မှာရှာရမလဲเออขันธ์ลกชาจริงๆขันธ์บรรณบาละ5บาบรรณบาละเอ้อน่ะตะชาดูฮ้อดาล่ะพญาฮ้อดาล่ะพญาฮ้อได้ขันธ์5บาขณะเบยเถอะกุญญานเนี่ยหลุเบยญานเนี่ยกูขันธ์กูเปลี่ยนจีมั้ยดิขันธ์5บากูชาเมยถาพุทธญานยาปุเนาะเบยแท้มาชามาละขันธ์ขันธ์โลกกูขันธ์โลกแท้มาชาคุณน่ะพญาฮ้อทาไปบิขันธ์บรรณบาละ
Any kind of Nava people, Nabon Lego, Payangale, Prisa, the Mubane, a John Joe Belusa be hot at the less hoji, away Zayenka Umbadan Ganjo Yonan di Jala Kanangavala. Jabin di Kanangava sode, Yoden Nambi, awayza Yenkantade, Ubadan Ganjo Chilala. Awayza Yenkantade, Ubadan Ganjo, the champion at La Kanangavala. ဒီဒုမြတ်တဏ္ဍာမလာကိုတဏ္ဍာမလာဒါဖြင့်ကိုတဏ္ဍာမရှိနေတဲ့ခန္ဓာ၅ပါးယုံနာနှစ်ပါးကိုသာအလိုလိုဖြစ်တယ်လို့ဘောဆိုနိုင်မှာမလားတခြားကြောင့်ဖြစ်တာလားအကြောင်းကြောင့်ဖြစ်တာလားထာဝရဘုရားဖန်ဆင်းပေးတယ်လို့ဘောဆိုနိုင်မှာမလားဘာဖြစ်လို့လဲဆိုတော့အဝိသာဝရဘုရားမဟုတ်ဘူးအဝိဇ္ဇာယင်ခန္ဓာတဲ့ဥပါဒံကံပဲလို့တရားကိုသဘောတည်းသိလဲသိကောထာဝရဘုရားလက်မခံနိုင်တော့ဘူး
ရားဒေသနာတော်မှာဗုဒ္ဓကပြောတာဒါဖြင့်ပြန်ပြီးတော့ပြောမယ်ကိုယ်တဏ္ဍာမှာရှိနေတဲ့ခန္ဓာပေါ်ဉာဏ်ဆိုင်ရင်ဗုဒ္ဓကခန္ဓာဘယ်နှပါးလို့ဟောရုပ်တရားနဲ့နာမ်တရားလို့လည်းမဟောဘူးလားခန္ဓာ၅ပါးလို့လည်းမဟောဘူးလားအဲ့ဒီခန္ဓာ၅ပါးဟာပုဂ္ဂိုလ်တ attva ငါသူတော်မဟုတ်ဘူးဒီခန္ဓာ၅ပါးဒီအလိုလိုဖြစ်တာလည်းမဟုတ်ဘူးအကြောင်းအဝိဇ္ဇာယဉ်ခံတဲ့ဥပါဒံကအကြောင်းတရားပြုပြင်လို့ဖြစ်လာတာပဲလို့ဒါဗုဒ္ဓကမဟောဘူးလားဒါကိုဗုဒ္ဓဟောတာစာတိပိတာဗုဒ္ဓဟောတာကစာတိပိတာစာပေကိုလေ့လာလို့စာပေကိုကြည့်လို့စာပေမှတ်လို့မိမိတို့တရားပေစာနာကြတဲ့အတွက်ကြောင့်ဒီအသည့်ဒီကိုယ့်အသည့်ဟုတ်ရဲ့လားသူများအသည့်ဘယ်သူအသည့်လဲအဲ့ဒါဆိုရင်ယခာဗုဒ္ဓမဟုတ်သေးဘူးဟုတ်တယ်မလားသူများအသည့်ဒီကိုယ့်အသည့်ဟုတ်ရဲ့လားအဲကိုယ့်အသည့်မဟုတ်ရင်ယခာဗုဒ္ဓညာရပါလားအဲတခြားအသည့်မှလားကိုယ့်အသည့်မှလားအဲကိုယ့်အသည့်ကိုဗုဒ္ဓဟောကြားတဲ့တရားတော်ကိုနားကြဗုဒ္ဓဟောကြားတဲ့တရားတော်ကိုသင်ကြားပြီးတဲ့အခါမှာဆရာသမားတွေဟောကြားတာကိုနားတရားနားပြီးတဲ့အခါမှာအဲ့ဒီအသည့်ကိုခြေခံပြီးတော့ဒီအသည့်ကိုတခြားမှာရှာမှလားခန္ဓာပေါ်မှာလားအဲသူများခန္ဓာပေါ်မှာလားကိုယ်ခန္ဓာပေါ်မှာဒီခန္ဓာပေါ်မှာမှုေးနှောက်ပြီးတော့ရှာမှုေးနှောက်ပြီးတော့ရှာရမယ့်နေရာဌာနဒီဘယ်နှဌာနလဲဆိုတော့6ဌာနဘယ်နှဌာနလဲဘသူတွေလဲမျက်စိဒါဖြင့်ခုထိုင်းပြီးတော့တရားဟောတရားနာနေကြတဲ့မိမိတို့သူတွေဟာမျက်စိနားနှာခေါင်းလျာကိုယ်စိတ်6ခုရှိပြီးသားလူတွေကြီးတယ်မရှိတဲ့လူပါပါမလားဒါဆိုတရားသူပေးချမ်းသွားပြီတတ္တလောကတတ္တဝါတွေမှန်သမျှမှာဒီ6ခုပါပါဖြစ်လေရှိပြီးသားအဲ့ထဲမှာကိုဘာလုပ်ရမလဲရှာကိုယ်မျက်စိနားနှာလျာကိုယ်စိတ်ထဲမှာရှာလို့တွေ့ပြီဆိုရင်ကျန်တဲ့တတ္တဝါတွေလည်းဒီတိုင်းနေမှာပေါ့ဟုတ်တယ်မလားဒါကြောင့်မလို့ဒါဘာညာလို့ခေါ်မလဲယထာဘုဒ္ဓအဲအဲ့ဒီအချိန်မှာဘာတွေရှိတယ်လဲအရှိကိုအရှိအတိုင်းအဟုတ်ကိုအဟုတ်အတိုင်းအမှန်ကိုအမှန်တိုင်းမိမိတို့ကသိအောင်ရှာရမယ်ဒါပေမဲ့ဘုရားဟောကြားထားတဲ့အသိဉာဏ်ကိုမှအချိန်မခံရင်ရှာလို့လွယ်ပါမလားဒါဖြင့်မျက်စိမှလည်းဘုရားကခန္ဓာ၅ပါးယုံနံ၂ပါးရှိတယ်လို့မဟုတ်ဘူးလားမျက်စိမှလည်းခန္ဓာ၅ပါးရှိတယ်ယုံနံ၂ပါးမရှိဘူးလားအဲဒီခန္ဓာ၅ပါးယုံနံ၂ပါးဒီအလိုလိုဖြစ်တာကိုဟုတ်ရဲ့လားအဲသာဝရဘုရားဖန်ဆင်းတာကိုဟုတ်ရဲ့လားပဋိစ္စသမုပ္ပါဒ်ကတခြားကြောင့်ဖြစ်တာတယ်လားအကြောင်းကြောင့်ဖြစ်မှာတယ်လားအဲအဲ့ဒါဗုဒ္ဓဟောတာကိုအခြေခံတာမူတည်းထားလိုက်တာမူတည်းထားဗုဒ္ဓဟောတာကိုမူတည်းထားဗုဒ္ဓဆိုတာကအတိတုဉဏ်တုနဲ့ဥဥဖျားဖျားသိတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ကိုတခြားလို့ခေါ်ရတာလားဗုဒ္ဓလားဗုဒ္ဓသည်သစ္စာလေးပါးတရားကိုဆရာမကူပယံပုဉ္ဉံဖြင့်ကိုတော်တိုင်းထိုးထွင်း၍သိတာဗုဒ္ဓဗုဒ္ဓသစ္စာလေးပါးသစ္စာလေးရာတရားမြတ်ကိုထိုးထွင်း၍သိတော်မူနိုင်တဲ့အတွက်ကြောင့်ဗုဒ္ဓသူသိတယ်လို့ပဲသူတစ်ပါးတွေကိုလည်းသိအောင်ဟောပြနိုင်တဲ့အတွက်ကြောင့်လည်းဗုဒ္ဓဗုဒ္ဓရဲ့အတိပ္ပယ်ကသူကိုယ်တိုင်လည်းဘာဖြစ်လဲထိုးထွင်းသိတယ်သူကိုယ်တိုင်လည်းသူတစ်ပါးကိုလည်းသိအောင်သူကသင်ကြားပြသူတစ်ပါးကိုလည်းသိအောင်သင်ကြားပြတဲ့အတွက်ကြောင့်တခြားလားဗုဒ္ဓလားကဲဒါဖြင့်ဗုဒ္ဓဟောကြားတဲ့တရားတော်ကိုရှာမယ်မျက်စိနားနှာခေါင်းလျာကိုယ်စိတ်ယုံနံနေဖြစ်တဲ့နေရာဌာနဘဏ္ဍဌာနလည်းအဲ့ဒီ6ဌာနထဲမှာမျက်စိထဲမှာလည်းဗုဒ္ဓကခန္ဓာ၅ပါးယုံဉာဏ်၂ပါးအကြောင်းအကျိုးမရှိဘူးလားရှိလားဘယ်ထဲမှာလဲမျက်စိထဲနားထဲမှာလည်းခန္ဓာ၅ပါးယုံဉာဏ်၂ပါးအကြောင်းနဲ့အကျိုးနှာခေါင်းထဲမှာလည်းခန္ဓာ၅ပါးယုံဉာဏ်၂ပါးအကြောင်းနဲ့အကျိုးဟောရှားပေါ်မှာလည်းခန္ဓာ၅ပါးယုံဉာဏ်၂ပါးအကြောင်းနဲ့အကျိုးကိုယ်ပေါ်မှာလည်းခန္ဓာ၅ပါးယုံဉာဏ်၂ပါးအကြောင်းနဲ့အကျိုးစိတ်ထဲမှာလည်းခန္ဓာ၅ပါးယုံနံဘသူဟောတာလဲဗုဒ္ဓဟောတာဒါကိုအခြေခံထားရမယ်ဗုဒ္ဓဟောကြားတဲ့အတိုင်းကိုဉာဏ်နဲ့ကိုမြင်အောင်အဲ့ဒါကိုမူတည်ပြီးရှာကဲဒါဖြင့်ရှာမယ်ဆိုတဲ့ကရှာစရာကမျက်စိနာနာလျှာကိုစိတ်လို့ဆိုတဲ့အတွက်ကြောင့်နံပါတ်1မျက်စိထဲမှာရှာကြည့်မယ်
别太嘛想不来。但偏你老你那老母是乌拉西啦，哎那个在家啦毕业啦，你老不满的那你不满的那你啊，干肌肉压的属于毕业，干肌肉压的属于毕业。但偏你老你那老啊，干肌肉没压乌拉压，压的对讲都过，你老路都没错啊乌拉。但偏哎你你老呢嘛，你老做的南美里的他那个产业，你老做的南美里啊产业，产业做的阿米毕业的他那个。ขอว่าถ้ากูมีลงลุดไปเอาลุนั่นไม่ได้ไปถ้าละถ้ากูปีนี้ใช้บ่หลุดดิลูกขอแต่เนี่ยไอ้หนี้มีลงเนี่ยมาสิเนี่ยมีแต่เด็ดตบอเลยไม่ใช่อุลาสิละมีแต่เด็ดตบอเลยก็ยุบเลยอ่ะมีแต่เด็ดตบอเลยก็แต่เพียงปู่ตาก็ห่อเลยมีลงเนี่ยมาขานางาว่ายุบนั่นนับว่าสิเลยลุไม่ห่ออุลาห่อละกูมีลงมีแต่เด็ดตบอเลยก็ปาเดียเลยกูปาเดียกูด้วยไปเลยยุบเดียสุดาเบเดียเลยเลยมีแต่เด็ดตบอลีมีแต่เด็ดตบอลีกูสาลูเบียวรอมีสิจีลูเบียวเลยมีแต่เด็ดตบอลีกูสาลูเบียวรอมีมาลูเบียวรอมีแต่เด็ดตบอลมาตบอลเลยมีแต่เด็ดตบอลแต่เพียงที่มีแต่เด็ดตบอลีดียุบเดียมีแต่เด็ดตบอลีดียุบเดียยุบเดียลีเบที่ยุบเดียลีกูไม่มีเงี้ยเนี่ยมันด้วยอาบุลาด้วยอะไรด้วยวิธีมีสิเดียมันจะใช้ด้วยอะไรยุบเดียละปาเดียลีเบเดียลีเลยมีแต่เด็ดตบอลีถ้ากูสาลูเบียวรอเมื่อสิอจีสมชีวุลาชีละแกที่เมื่อสิจีเรื่องนี้เลยตัวจังเปียนเนบีเส้นอายุเนี่ยล้ามไตกูละกูเมื่อนั้นล้ามไตเนี่ยละอายุเนี่ยเส้นอายุเนี่ยล้ามไตเล่นไตเลยกูเมื่อสิจีเรื่องเนี่ยมันไตมีวุลาไตอยู่ไตมีเลยมีอ๋อภาษาคลีบอละเมื่อสิคลีดีที่ชาติยาละนันติยาละคุณก้าเมื่อสิจีเรื่องก้าล้ามไตเด็กเส้นเรื่องก้ายุบเดียล้ามไตเด็กเส้นเรื่องก้าไอ้ที่ยกนักูเล่นปองเล่นปองเล่นก็บาลีบอละมีสิ่งสุดเลยนั่นเดียร์ลีบอมลาวละถ้าเป็นมีสิ่งเดียร์มาบาลีบอไอ้ที่ยกเนี่ยนั่นที่มีสิ่งเดียร์มาไม่ใช่บูราสีละมีสิ่งเดียร์มาสีละก็ตุนยาจ้าลูด้วยอะไรละกูเรียนด้วยอะไรละพูดง่ายๆมาหัวบูละหัวเดียร์ได้ไม่มีดีกว่าจีเลจีก็บาลีบาตัวด้วยถ้าตุนยาจ้าด้วยละกูเรียนด้วยละตุนยาจ้าดีละกูเรียนดีละไอ้มีสิ่งเดียร์มาสีนี่ละก็เลยบาลีบอมิมิโรตีนี่ละกันเลยปานะบาอะชีเนไก่บาอะปัญญาเลยเนี่ยไม่ถูกปูล่ะญัสิเดมาชีดาละหุบยุงเนนามะชีเดสรว่าไม่ถูกปูล่ะหุบดาโกอะหุบโกอะหุบอันใดมิมิโรนอกกว่าไม่ตีปูล่ะตีล่ะไอ้ดิอติญญานี่ตีปัญญาธรรมยถาพุทธะญาพญาฮ้อละนี่ยุงนี่ดาปยถาพุทธะญาหุบบ่มล่ะพญาပြောดาโกพญาก็ပြောเด้งาပြောดางาပြောเด้หลูแลเมเมหลูตะทิชะไม่ยุ่งจีจาเน่หลูพญาดิหลูပြောดาเราตะพุทธบาตาพญาอะลิตูฮ้อเด้อันใดซ้มไม่ပြီးတော့เล็กขันยะเมหลูพุทธะเยวาระมาရှိเยล่ะไม่ရှိบูมิมิเดขันนาเนญานเนเปลี่ยนไก่จีขันนาเนญานเนเปลี่ยนไก่จีหลูเต่บีตี้บีหุบบีโสมาเล็กขันมาเวดาพุทธะวาระเวဟုတ်တယ်မလားเอ๊ะแต่หมูหลูမျက်စီထဲမှာกูจาတော့ဒါဖြင့်ယင်းဒီမျက်လုံးကြီးနှလုံးကမရှိဘူးလားလို့ဆိုတဲ့ကြောင့်မျက်လုံးဆိုတာကပြည့်ညံ့ပါပဲမျက်လုံးဆိုတာကမျက်လုံးဆိုတဲ့နာမည်ကဆိုင်းပုတ်ပါပဲဒါဖြင့်ဒီမျက်လုံးကိုမျက်လုံးလို့ဆိုနေတယ်ဆိုလို့ရှိရင်အဲ့ဒီမျက်လုံးဟာပြည့်ညံ့ဟာအမှန်တကယ်ရှိသလားလို့ဆိုတဲ့အခါကျတော့ရှားလေသူကပျောက်သွားမှာရှားလေပျောက်သွားကဲဒါဖြင့်မျက်လုံးအိမ်ထဲကနေတခုခုဒီမျက်လုံးကြီးကောထုတ်ပလိုက်မျက်လုံးကြီးတော့မတွေ့ရဘူးလားတွေ့ရแกอะไรนี่ก็ตะไส้สีตะไส้สีใส่ไปไล่တော့မျက်လုံးဟောအောင်မလားဘာမျက်လုံးပျောက်သွားပြီဟုတ်လားမျက်လုံးဆိုတဲ့နာမည်ဟာအမှန်တကယ်ရှိရလားဆိုတော့မရှိဘူးခေါ်ခြင်းမျှတာရှိတယ်ခေါ်ကမျှတာမရှိဘူးလားရှိတယ်အဲမျက်လုံးဆိုတဲ့နာမည်ဆိုင်ပုတ်ကလည်းပါတယ်လေခေါ်ခြင်းမျှလေးပဲဒီမျက်လုံးကိုတစ်ပိုင်းပိုင်းလေတะไส้สีตะไส้สีပိုင်းလိုက်ရင်မျက်လုံးဆိုတဲ့ဟောပညာလေးပျောက်မသွားဘူးလားပုံတန်တန်လည်းပျောက်တယ်ခေါ်ချင်းပြညာကလည်းအမျိုးမျိုးပြောင်းသွားတယ်ပြောင်းသွားနိုင်တဲ့အတွက်ကြောင့်သူ့ကိုမရှိတရားလို့ဒီလိုခေါ်တာ။ဘာတရားလဲ?မရှိတရားတကယ်ရှိတာကမြင်တတ်တယ်သဘောလို့ခေါ်တယ်အကြည့်တန်ကလေးတည်သားလင်းတခြားလားအရှိတရားလား။မျက်လုံးဆိုတဲ့ပုံပန်းတန်တန်ကြီးကအရှိတရားလားမရှိတရားလား။မျက်လုံးဆိုတဲ့နာမည်ဆိုင်ပုတ်ကလည်းအရှိတရားလားမရှိတရားလား။မြင်တတ်တဲ့သဘောလေးကမှအရှိတရားအရှိကိုအရှိအတိုင်းပြီးရင်မျက်လုံးကြီးကိုစက်ခွဲစိတ်နေတာကုခေသိပ္ပံပညာရှင်တွေကမျက်လုံးဆရာဝန်တွေကဘာကိုခွဲစိတ်နေတာပုံမှန်တဏ္ဏကြီးကိုနော်ပုံမှန်တဏ္ဏကြီးပုံမှန်တဏ္ဏကြီးကိုခွဲစိတ်မျက်လုံးအကြောင်းကိုကောင်းကောင်းသိပေမဲ့သူ့ကိုပညာရှင်လို့ပြောနိုင်ပါမလားပြောနိုင်ပါမလားဘာညာမပါလို့လဲယထာဘုဒ္ဓညာပါမှဘုရားကညာစစ်ကျန်တဲ့ဥစ္စာတွေဒီမိစ္ဆာဒီမောက်ခါလို့ဒီလိုပြောတာဘာဒီမောက်ခါလဲ
ကဲအရှင်မြတ်ဒီလိုဆိုလို့ရှိရင်ဟိုဘရမအနုမြူလက်နဲ့တကူထုတ်လုံးနေတယ်မထုတ်ဘူးလားညာမကောင်းဘူးလားဒီကောင်းလေးဟာတော်တော်ကောင်းတာဟုတ်တယ်မလားအဲ့ဒါညာလို့ပြောမလားဘာဖြစ်လို့လဲယထာဘုဒ္ဓမကြလို့ဘုရားဝါဒနဲ့ဒီလိုတွေ့ရမှာဘာမကြလို့လဲအရှိကိုအရှိအတိုင်းအမှန်ကိုအမှန်တိုင်းအဟုတ်ကိုအဟုတ်အတိုင်းမှာကိုယ်တိုင်းမြင်မှမဟုတ်ရင်အဲ့ဒါညာမဟုတ်ဘူးလေဘုရားဘာလို့ပြောမလဲမိစ္ဆာဒီမောက်ခမှားယွင်းသောယုံကြည်စွဲလမ်းမှုမှားယွင်းသောအသိဉာဏ်တစ်ခုလို့ဒီလိုပဲပြောတာဟုတ်တယ်မလားဘာဖြစ်လို့လဲသူတို့မြင်နေတဲ့ဥစ္စာတွေသူတို့ရှားတော့မဟုတ်ဘူးလားဆိုတော့လေဟုတ်ပါတယ်ဟုတ်ပင်ဟုတ်ပါတော့လေအရှိကိုအရှိအတိုင်းအမှန်ကိုအမှန်တိုင်းသိတာကုခန္ဓာပေါ်မှာသိတာမျိုးဟုတ်ရဲ့လားမဟုတ်တဲ့အတွက်ကြောင့်ယထာဘုဒ္ဓဉာဏ်စစ်ရဲ့လားမစစ်သိရင်ဒါဉာဏ်ပညာအစစ်လို့ဘုရားကဆိုရဲ့လားမဆိုဘူးဆိုတာကိုသဘောပေါက်တာဒါဖြစ်ရင်နောက်ထပ်ထပ်ပြီးတော့စိတ်ပြရဌာနဖြစ်တဲ့နာမရှိဘူးလားရှိလားနားထဲမှာတခြားစိတ်လားကြားစိတ်လားဖြစ်တတ်တယ်ဆိုတာသိထားပြီးပြီနရွယ်ကြီးနှစ်ဖက်ကကင်တွယ်လို့ရံကောင်းတဲ့အတွဲကြောင့်တခြားလားပြညာလားနရွယ်ဆိုတဲ့နာမည်ကဆိုင်းဘုတ်အဲ့ဒီဆိုင်းဘုတ်ထဲမှာရှိနေတဲ့နရွယ်ကြီးကိုဖယ်လိုက်ဆိုင်းဘုတ်ကိုဖြုတ်ချလိုက်ဘာလေးပဲကြံတော့မလဲဆိုတော့အကျန်းတတ်တဲ့သဘောလေးပဲကြံမယ်ဘာသဘောလေးလဲဒါဖြင့်ဒီနရွယ်ကြီးဆိုတာကိုလည်းဖယ်ဖြစ်လိုက်တော့တစိမ့်စီတစိမ့်စီတပိုင်းစီတပိုင်းစီဖယ်လိုက်တော့နရွယ်ကြီးကရှိသေးလားဒါဖြင့်အရှိတရားလားမရှိတရားလားနရွက်ဆိုတဲ့ပုံမှန်တဏ္ဍာန်ကြီးကအရှိလားမရှိလားအဲနားဆိုတဲ့အတန်နရွက်ဆိုတဲ့ပြညာဆိုင်အနာမေကလည်းအရှိတရားလားမရှိတရားလားကျန်းတတ်တဲ့သဘောလေးရမှာအရှိတရားကျန်းတတ်တဲ့သဘောလေးရမှာအရှိတရားလေးတခြားတရားလားယုတ်တရားလားအဲ့ဒီယုတ်တရားဖြစ်တဲ့အရှိတရားလေးကိုနောက်ကနေမိမိတို့ဉာဏ်နဲ့စောင့်ပြီးတော့ကြည့်တဲ့အခါမှာနားအကြည့်တက်ကလေးကျန်းတတ်တဲ့သဘောလေးရှိတယ်လို့ကိုယ်တိုင်သိသလားမသိဘူးလားအော်အနာအယုံကလားမတိုက်ဘူးလားအနာအယုံကလားတိုက်တာတခြားမှတိုက်မိတာလားကြားတတ်တဲ့သဘောလေးမှလားဒါဖြင့်ကြားတတ်တဲ့သဘောလေးရှိသလားမရှိဘူးလားကြားတတ်တဲ့သဘောလေးဟာရှိတယ်အနာအယုံကအနာကလားတိုက်တယ်တိုက်တဲ့အနာကလည်းယုတ်တရားကြားတတ်တဲ့သဘောလေးကလည်းယုတ်တရားအဲဒီယုတ်နှစ်ခုပေါင်းစုံတော့ဖြစ်လာသည်တခြားလားကြားစိတ်လားကြားစိတ်ကဘာတရားဒါဖြင့်နားထဲမှာဘာနဲ့ပါယုတ်နဲ့နံဖယားကလည်းယုတ်နံနှစ်ပါးလို့မဟောဘူးလားမိမိတို့ညာကလည်းယုံနံလို့မမြင်ဘူးလားအရှိကံတကယ်နားထဲမှာရှိနေတာကလည်းဘာနဲ့ပါမိမိတို့သိနေတာကလည်းဘာနဲ့ပါအရှိနဲ့အပြီးအဲ့ဒါဘာညာအရှိကိုရှိအမှန်ကိုအမှန်တိုင်းပြီးတာဒါအရှိကိုရှိအတိုင်းအမှန်ကိုအမှန်တိုင်းအဟုတ်ကိုအဟုတ်တိုင်းပြီးရင်ဒါဘာညာလဲမေတ္တာပုဒ္ဒညာဒါဖြင့်ဘာတရားနဲ့ဘာတရားလဲယုတ်တရားနဲ့အဲ့ဒီယုတ်တရားနဲ့နံတရားလေးဟာယုတ်တရားလေးနားထဲမှာရှိနေတဲ့ကြည်တတ်ယုတ်တရားလေးဒီနာဟာရာသီဥရုပူလာရင်ပဲဖြစ်စေ။ဟောဘေးကလေတိုက်တဲ့အတန်ဒီပြင်းထန်လာရင်ပဲဖြစ်စေ။ရာသီဥရုပြောင်းလိုက်တာနဲ့တပြိုင်နက်သူကလည်းဘာဖြစ်လဲ။အတန်ဟာလည်းပြောင်းပြောင်းဖြစ်သွား။အတန်ပြောင်းပြောင်းတဲ့အတန်တိုးတဲ့အတန်ကျဲတဲ့အတန်စသည်တွေလာပြီးတော့မတိုက်ဘူးလား။တိုက်တယ်ဟုတ်ဝေဒဝါကြည့်သွားလဲကြားသေးလား။ကို့မှကျမ်းမာရေးချိုးယွင်းသွားတဲ့နားတဲ့လေတွေထွက်နေတာကောမရှိဘူးလား။အဲ့ဒီလိုဟာမျိုးကြတော့လေဒီနာဟာကောင်းသေးလား။မကောင်းတော့မကြောက်ကောင်းကောင်းမကြားတော့ဘူးဒါကြောင့်ဘာဖြစ်တာလဲဆိုတော့ဒီနာအကြည့်တက်ကလေးလဲဖောက်ပြန်တတ်တဲ့သဘောရှိဘာသဘောလဲဖောက်ပြန်တတ်တဲ့သဘောရှိတဲ့အတွက်ကြောင့်အဲ့ဒီနာအကြည့်တက်ကလေးကိုတခြားလူပြောတာလားယုတ်တရားလူပြောတာပူမှုရာသီဥရုပူသွားပြန်ရင်လည်း तू ဖောက်ပြန်တယ်ရာသီဥရုပေးပြန်ရင်လည်း तू ဖောက်ပြန်တယ်အမျိုးမျိုးသောအကြောင်းတရားတွေကြောင့်ဖောက်ပြန်တတ်တဲ့အတွက်ကြောင့်သူ့ကိုဘာတရားတယ်လဲအဲ့ဒီယုတ်တရားအစုအဝေးလေးကိုတခြားခန္ဓာလူပြောတာလားယူဘက်ခန္ဓာလားဖောက်ပြန်တတ်တဲ့သဘောတရားအစုလေးဖြစ်တဲ့အတွက်ကြောင့်သူဘာခံတာပါလဲအပန်ကလည်းတိုးတချေကျဲကျဲတလဲဗာယာတာတစ်ခုငိမ့်ညောင်းတာတစ်ခုကျန်းနန်းတာတစ်ခုစသည်ဖြင့်သဘာဝအားလျော်စွာဖြစ်ပေါ်ပြီးတော့နေတဲ့အတွက်ကြောင့်ဒီအတန်ယုတ်ကလည်းမဖောက်ပြန်ဘူးလားဖောက်ပြန်လားဖောက်ပြန်တဲ့အတွက်ကြောင့်အတန်ကလည်းဘာတရားလဲယုတ်တရားယုတ်တရားဆိုရင်ဘာခံတာအဲနာအကြည်တက်ကလေးကလည်းဘာခံတာအဲနာတိုက်တဲ့အတန်ယုတ်ကလည်းဘာခံတာယူဘက်ခန္ဓာဒါဖြင့်အဲ့ဒီအတန်နဲ့နားနဲ့တိုင်လဲတဲ့ကောဖြတ်ခလဲဆိုဘာစိတ်ကလေးပေါ်မကြားဘူးလားကြားလားကြားတဲ့သဘောလေးကဝိညာဉ်နဲ့ခန္ဓာကြားတဲ့သဘောလေးကဝိညာဉ်နဲ့ခန္ဓာဒါဘာတန်မဲဆိုတာဘာတန်မဲလူတန်မဲယောက်ျားတန်မဲမိန်းမတန်မဲဘဲသူတန်မဲဘဲဝအတန်မဲလို့မမှန်းနဲ့မမှန်းပြီးတော့မသိဘူးလားသိလားကံကတခြားလားပင်ညက်ခန္ဓာလားမှန်းမိတာကဘာခန္ဓာလဲပင်ညက်ခန္ဓာဒါဖြင့်ပင်ညက်ခန္ဓာဆိုတော့မှန်းလဲမှန်းမိလိုက်ကော
ကိုလာတိုက်တယ်တိုက်ဆံတဲ့ဖြတ်ခနဲ့ကြားရတယ်ကြားရတဲ့ဖြတ်ခနဲ့ဝိညာဉ်နဲ့ခန္ဓာပေါ်လာတယ်ဒါဘုသူ့အတန်ပဲဘဝအတန်ပဲလို့သူကမသိဘူးလားသိလားပြီးလိုက်တာနဲ့တပြိုင်နဲ့နာအတန်ကြားရတဲ့တပြိုင်နဲ့ကောင်းကစိတ်ကလှဲကြားခြားခနဲ့ပါဖြစ်လေလှဲထွက်သွားတာဟုတ်တယ်မလားအတန်ကြားရတဲ့တပြိုင်နဲ့ခန္ဓာကိုလှုပ်ရှားပြီးတော့မသွားဘူးလားအဲ့ဒီအတန်ကြားလိုက်တာနဲ့တပြ
哦，哪里嘛，哪里嘛，看到阿爸路，不要好的，但咪咪路娘阿来看到阿爸也得包过，没地方地啦。你昂嘞，尾巴在那把弯那，阿路阿头的包过的也那那嘛，你看到阿爸哈把皮嘞，天下拉没？看到阿爸天下皮都拉的多讲，你看到阿爸的肚子巴表嘞地啦，那过来年路地嘛啦。但太阳不露，太阳阿路过阿头啦。那片太阳阿来有那那马路么好不啦？好的，但嘞咪咪路个有那路么地不啦？哦，你看那阿爸路过，皮亚个么好乌啦？好嘞，但个咪咪路个看那阿爸个么地乌啦？哎，但这下乌地啦啦，西个地啦啦，啊西个西但，曼个曼但，好个好但，比你的多讲，哎，比人家哩八年嘛哩，哎，也差不大年，但哪嘞不得了，也差不大年。那有那难个，有难有看那西啦个，哪看哪嘞嘛西啦个嘞，有那难么西乌啦？哎，哥个嘞有那难么路么地乌啦？哎，那八年嘛哩。那的身体来，有那男的，你想来看那阿爸啦？他伢个活来嘞，帮阿爸嘞。哦，咪咪都个少几遍嘞，看帮阿爸落地嘞。他伢活来嘞，咪咪落地来嘞，都没有啦。哎，个天嘛死来嘞，看那阿爸个咪咪都过来，没地有啦。死呢阿弟改的，第死呢阿弟呢改啥的？妈的啦，妈的啦，路天天人菩萨活来嘞，别咪请个伢们，好得没啦？菩萨个嘞，看那阿爸路没好啦。咪咪都话靓啲，阿爸个咪对乌啦，但偏慢得啦咪慢乌啦，慢就点样办样呢？但偏菩萨呢咪三件咯，菩萨六家最多，其他菩萨样个，菩萨好家呢，第二段呢，偏咪三清楚啊嘛哦，他妈丢啥个慢有六家嘛？但偏老太得卡，那康不慢，但那伊个得查啦变样啦，哎你变样那康伊哈，得啥子得啥子，不是一般不来，那康是有么啦？大片的家的呀啦，没戏的呀啦，没戏的的呀。那刚说的南美边疆家嘞，谁谁表达的那的在呢？南美的呀嘞，有没有表达的那一个讲？这家的呀为啦，没戏的呀啦，没戏的呀。那刚碰到那伊呀，没戏的呀。那刚说的边疆家嘞，没戏的呀。那刚那嘛戏的嘞，南站的的玻璃干嘛？戏的呀，南站的的玻璃干嘛？戏的呀。而且戏的呀，比这家的呀啦，有的呀啦。那片地那康吉里西尼的一堆江，都过拉比那尼个拉么大库啦，带来带个那尼个来这个么西乌拉西啦，西的一堆江的差的亚贝啦，西的亚贝啦，过那康呢嘛西的那带的的包括的那康吉里个来西的亚拉比的带的那尼个来西的亚，巴南没娘南没苏拉个的比娘巴多比喏，那没包，哎哩那里个来西的亚，西的亚那库哈有呢有的亚嘞。西的安的库啊，巴的亚嘞，今的库嘞，送嘞送我的啥子克里啦，南子克里啦，那康嘞嘛巴子波啦没，南子，哎哩南子克里，我的啊的啥的亚啦，南的亚啦，那片那康嘞穷极，那阿拉带来的干嘛，南子克里波啦的穷开单起来着，巴嘞巴，有嘞南，那康嘞嘛没西乌啦，咪咪多个嘞有嘞南，我们对亚乌啦，西个西单咪咪多个对门的乌啦。哎，那康呢嘛是的，曼谷，但那关闭门的不啦，后果后但闭门的不啦，哎那八年嘞，哎的哎的，曼谷，三间变电机，不断的被人来变起来，不断下来有人呢没路没好啦，哎，不断好难的没改不啦改啦，他说慢不啦，哎那嘛也差不多过半夜啦，路的路怎么的，八年我过半夜嘛。也差不多年，咱们跟下边阿姨没媳妇了，那里下边阿姨是哪个？这下下边阿姨干的下来毕业了，下属的南美个三宝，下属的南美个三宝，俺那里可能别买着，咱里也这下底下来没媳妇呀的了，没媳妇呀的，那里下边嘛啥子呀？哎呀，那里进来着，出来钱来路没得有了，你俺那里干嘛？这下来下级了，下级是哪里？三代的的玻璃，下级是哪里？哎，你三代的的玻璃噶嘛，下里边不老表多少的，现在三代的的玻璃噶表嘛么啦？
哎，目标母三代的德国系的下波，我亚达系的沙哈拉的点来点来一个，出来钱来出来，啥的谁给你的没保护啦？啥的谁干的啥的呀啦，难的呀啦？下几里个有的呀？下波嘛办的吧？哎，你有那难的的啥的呀啦？西的呀啦？西的呀个秘密路个，西的呀带有那南北路没得乌拉的啦？比如说，哎那八年。哎你也他不大年慢慢慢慢慢三年拖进培养下来把那把路货。哎有那年路培养货了那秘密都地了地了盖没有了。他变第一年也他不大年慢慢慢慢慢了。慢慢路的这下从别的下坡嘛。也他不大年过坡嘛来拖你住呗。看他过几坡嘛本来也没说三面边都七边边来来边都说他的北北他比较简单也要得送的呀多比提来的那的边呢提慢慢地无了地了。哎，咱们古龙尼亚比尼亚没死的呀，古龙尼亚比尼亚的没死的呀，没死的，没死的的呀。古尼切罗来都这啥子拍不来，都没死到屋里，那算古时的文化大嘛，掉乎啦。哎，掉光的都讲都古的讲的呀啦，没死的呀啦。古时的南美噶嘞，没死的，没死的呀。古时的南美噶嘞，没死的呀，都三步不三步都不老快死的。这个死的呀噶，本尼亚皮皮那提起来讲呢，这边呢，提嘛没提乎啦，提啦。大片古堡嘛，提那个最大的玻璃没修啦，哎那个八级路口嘛嘞，过级八级嘞，哎你过级嘞啊嘞，得像这样来游的呀啦。别个对梯子啊，阿友你个拉比罗没提乌啦，提人的对梯子啊，阿友你个嘞得像这样来游的呀啦。游的呀，那苦帮送来送我八十克里包啦，提的十克里包啦，八十克里嘞，提的十克里，提的十克里得像这样来难的呀啦。大片古堡嘛，八那吧。哎，有那能力的家的呀啦，死的呀啦。哎，你死过死在秘密罗个，没地乌兰地啦，对人那八年。哎，看那个我们死的那个没后福啦，后啊后过后代对人，也差不大年呗。没看那个我们死的那么满目啦，满的那个满个满代对人。哎，他也差不大年，都伢伢的啦，过伢的啦，过伢的也差不大年，慢慢慢对着人，免说培养过了面，或者他着母的得伢的呢，被人呢变大，培养下来有那难买路么好乌啦，看那伢娃路个么彪乌啦，哎，教呢教路个么彪乌啦，他偏过不嘛，看有那那把，看那伢娃啊教教，免彪啦，过来面啦，哎，不能那不见咯，不能见嘞。有年那把看那阿爸阿叫阿舅东姐东姐都你就会没闹的谁谁偏的你要他那偏的过夜那楼过夜那楼没事啦过夜夜那嘛得得得空你的那楼嘛过了地走老西的路标的过那楼啊你那楼也不满那不老西的那地走了过了地走带没那楼啊要不你对的路呢对的路呗那楼对的路呗那地走呢对路呗路呗呀地带标的三倍增啊！下面哎，那楼呢嘛？来讲嘛，康熙的保险地楼呗的，我保险地不满，保险地楼。哎，保险地楼是的，专门讲哎，这嘛八片嘞，那楼对没是乌拉西了？那楼对也不满啊，不老面子，裂口呢也有，地裂也有裂口里呢口来着，裂什么也把么老了？哎，得裂穿裂穿路口，得裂穿。哎，这些呢，那楼呢嘛是你的对呀，你面的。但不但也三倍江南表达了这裂口呢也有看来的裂口的嘛也没把握了哎呀这也得看来的裂穿了哎呀我来讲的嘛哎呀这也呢你也不要哎呀对呗但过裂口呢过那龙对呀哎过裂口呢看的也呗好了吗别贴嘛嘞哎呀对呀要么的话看那个的过龙裂半比较你的哩咱们提前嘛的这裂口关系嘛那龙那三缸的嘛不老细嘛嘞这些人口不离，这些村里不是嘛？我看那个我们多都来钱的都来呢，这些嘛老百姓啊，没地单工的呀，我说，哎对哈，奶们奶嘞么多不，娘嘞么啦，奶多人嘞要干的多，娘多人嘞哎要干，但要么地多不满的呀，哎对嘞嘛，地干的呀个别抢来的，他的呀我土说的有可能没修了，他的呀我土把我土嘞。还得呀，我读书的有苦力哈，这前天嘛啦，那龙队的嘛，那龙队的，哎，还得呀，我读有苦力，我没比的看见了，谁给你骗的啦？你还得呀，我读有苦没比着，谁骗的？
ဒါကိုပဋ္ဌာန်းမိမိတို့ရုပ်ဖတ်နေတယ်နိဗ္ဗာန်ပစ္စယောလို့ဘာလို့မှပါတယ်ယံရူပံနေတာယမနောဓာတုစာမနောဝိညာဏဓာတုစာဝတ္တန္တိယံရူပံချင်းဟိယဝတ္ထုယုတ်ကလေးကိုနေတာယမိပြု၍မနောဓာတုစာသိတယ်ဆိုတဲ့မနောဓာတ်ကလေးသည်လည်းကောင်းသိစိတ်ကလေးသည်တခြားလားမနောဓာတ်လားအဲ့ဒါအိပ်ပျော်နေတဲ့စိတ်ကိုမနောဓာတ်လို့ခေါ်တယ်အိပ်ပျော်နေတဲ့စိတ်ကိုငါကုလကတရားပေးစာနာနေတော့လည်းမသိဘူးလားအဲ့ဒီအသိကမနောဝိညာဏဓာတ်လို့ခေါ်တယ်ကိုယ်တရားနာလို့သိနေတာကဘာလဲအိပ်ပျော်နေတဲ့သိစိတ်ကလေးကမနောဓာတ်ယံရူပံနေတာယမနောဓာတုစာမနောဝိညာဏဓာတုစာဝတ္တန္တိယံရူပံချင်းဟရိယဝတ္ထုယုတ်ကိုနေတာယမိ၍မနောဓာတုစာအိပ်ပျော်နေတဲ့စိတ်လို့ခေါ်တဲ့မနောဓာတ်ကလေးဒီလည်းကောင်းမနောဝိညာဏဓာတုစာအာယုန်တရားတွေလာပြီးတော့တိုက်တယ်အတွဲကြောင့်သိတဲ့ဆိုတဲ့မနောဝိညာဏဓာတ်ကလေးဒီလည်းကောင်းဝတ္တန္တိဖြစ်ပေါ်၍လာ၏သိတယ်မနော်တခြားယုတ်လားဟရိယဝတ္ထုယုတ်လားအဲ့ဒါလေးကိုမှီးပြီးတော့ဖြစ်လာတာတခြားလေးလားစိတ်ကလေးလားဟောစိတ်ကနှစ်မျိုးအိပ်ပျော်နေတဲ့စိတ်မျိုးရယ်ခုလိုသိနေတဲ့စိတ်မျိုးရယ်ဆိုဘယ်နှမျိုးလဲနှစ်မျိုးတခြားမှာလားမနှောမှာလားခရိယဝတ္ထုယုတ်ထဲမှာနော်မနှောကိုဘဝင်စိတ်လို့ခေါ်မယ်မနှောကိုဟိုအာယုန်လေးလားတိုက်လို့ဖြစ်ပေါ်လာတဲ့စိတ်ကိုတော့ဝိထိစိတ်တနည်းမနှောဝิญဉ်စိတ်လို့ဒီလိုခေါ်ရတယ်သူကသိစိတ်ဒါဖြင့်အဲ့ဒီမနှောလေးမှာမနှောဆိုတဲ့အိပ်ပျော်နေတဲ့စိတ်ကလေးမှာကိုအမှန်ကဖြတ်ခနဲ့ဆိုလားမတိုက်ဘူးလားဒီစိတ်ကလေးကိုအိပ်ပျော်နေတဲ့စိတ်မျိုးသူဘာမသိဘူးနော်အဲ့မသိတဲ့စိတ်ကလေးကိုအမှန်အတပင်းကအတန်ရုပ်ကလားမတိုက်ဘူးလားတိုက်လဲတိုက်လဲကိုအိပ်ကိုနအိပ်ပျော်နေတဲ့စိတ်ကလေးကမသိတဲ့စိတ်ကလေးဟာသူဖြတ်ခနဲ့ဆိုပြောပြရဘူးပြောင်းတော့မှာ哦ဒီစိတ်ကလေးကတိုက်မိလဲတိုက်မိလိုက်ကိုပထမဟိုရေထဲမှာမှော်ရှိနေတဲ့ရေလိုပေါ့ဟိုစီတွေပြန့်နေတဲ့ရေမျိုးလိုပေါ့စီလေးတွေအပေါ်ကနေဖုံးမနေဘူးလားအဲ့ဒါကိုတို့ချောင်းလေးနဲ့သူကထိလိုက်တော့ပေါ်ဖုံးနေတဲ့စီလေးကကျဲမသွားဘူးလားအောက်ကရေလေးပေါ်မလာဘူးလားအဲအဲ့ဒီသဘောဘေးကအတန်အာယုံကဖြတ်ခနဲ့ဆိုလာတိုင်လိုက်တိုင်ကောအဲ့ခုနမနှောဆိုတဲ့ဘဝင်စိတ်ကလေးကပြန့်သွားတာဘာဖြစ်သွားတာလဲခုနစီလေးဖုံးနေတဲ့ရေလေးတို့ချောင်းလေးနဲ့ချိန်လိုက်ရင်စီလေးပြန့်မသွားဘူးလားအဲ့ဒီပြန့်သွားတယ်လို့ဘေးကအတန်အာယုံကလာတိုင်လိုက်ကောဖြတ်ခနဲ့ဆိုသူကပြန့်သွားတယ်ပြန့်သွားတော့အောက်ကရေကြီးလေးပေါ်မလာဘူးလားအဲ့ဒီရေကြီးလေးကအဲ့ဒါစိတ်ဝိသိစိတ်ဖြစ်မှာသိစိတ်ဖြစ်မဲ့ဥစ္စာအဲ့တော့ဒီပြတ်သွားတဲ့သဘောကိုဘာလို့ခေါ်လဲဆိုဘဝင်ခုပစ္စေတာဘဝင်ပြတ်သွားပြီလို့သူ့ကိုပြောရတာဘာပြတ်သွားတာလဲဘဝင်ဆိုတာကအိပ်ပျော်နေတာဒီဘဝင်သူဘာမှမသိဘူးနော်အိပ်ပျော်နေတဲ့စိတ်မျိုးအဲ့တော့ဘဝင်ပြတ်သွားပြီလေပြီးတော့ဒါဘာလဲဆိုရင်ဆင်ញင်လိုက်တဲ့မနှောဒွာတာဝဇန်ဆိုတဲ့အဝဇန်ဆင်ញင်တဲ့စိတ်ကလေးဖြစ်မလာဘူးလားအဲဖြစ်လာပြီးတဲ့အခါမှာအတန်အာယုံလားတဲ့ရောအော်ဒါအတန်မှာလားအတန်အာယုံလားတိုက်တာပဲအတန်အာယုံလားတိုက်တဲ့အတွက်ကြောင့်တပိတာပဲအတန်အာယုံလားတိုက်တာကိုတဖြည်းဖြည်းပြီးတဲ့ကလေးပေါ်မလာဘူးလားတခြားမှာလားမနှောမှာလားဟောမနှောမှာဘာဖြစ်သွားပြီပြီးသွားပြီဘာဖြစ်သွားပြီလဲဒါအကျမ်းမြင့်ပြောတာဘာပဲဘယ်သူပဲဘယ်ဝါပဲလို့သိတာကနောက်ပိုင်းကျမှတက္ကနာကိုယ်စားပြီးတဲ့သဘောလေးရှင်ယူကျင်တာအဲဒီတော့ဒါဖြင့်မနှောမှာရှိနေတဲ့ဘဝင်အကြည်လေးကလည်းတခြားပဲလားနန္တရားပဲလားလာတိုက်တယ်ဆိုတဲ့သဘောတွေကလည်းယုတ်တရားလည်းမပါဘူးလားနန္တရားကောမပါဘူးလားအဲဒါဓမ္မယုံလို့ခေါ်တယ်ကြံတွေးစရာအာယုံလို့ဒီလိုခေါ်တယ်သူကဘာအာယုံလဲကြံတွေးစရာအာယုံလေးတွေကလာတိုက်လိုက်တိုက်ကောဘဝင်အရင်လေးပြန့်သွားတာနဲ့တပြိုင်နက်ပြီးစိတ်ကလေးပေါ်လာသလားမလာဘူးလားဒါဖြင့်မနှောဆိုတဲ့အခန္ဓာကလေးကလည်းတခြားလားနန္တရားလေးလားလာတိုက်တဲ့တရားလေးကတခြားတရားလေးလားယုတ်နံနေလားယုံ난တွေကလာတိုက်တဲ့အတွေ့အကြောင်းဒီတွေးတော့ကြံစီစိတ်ဆိုတဲ့တရားလေးနန်တရားလေးပေါ်လာရတဲ့ဆိုတော့ဒီမနှောထဲမှာလဲဘာနဲ့ဘာပဲရှိမလဲယုံနဲ့နန်ဒါဖြင့်မနှောထဲမှာမူရင်းရှိတာကတွေးတော့ကြံစီတတ်တဲ့သဘောလေးဘာသဘောလေးလဲဒါတခြားသဘောလေးလဲနန်သဘောလေးလားလာတိုက်တဲ့အာယုံတွေကလဲတွေးတော့တဲ့တွေးတော့เสียပါသည်လဲအာယုံတွေအဲ့ဒီအာယုံတရားတွေကတခြားတရားတွေလားယုံ난တွေလားတွေးတော့ကြံစီစိတ်ကလေးရလဲတခြားတရားလားနန္တရားလားဒါဖြင့်မနှောတဲ့မှာလဲအရှိတရားကဘာနဲ့ပါယုံနဲ့နန္ဒီခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးသည်အလိုလိုဖြစ်နေတာလားအကြောင်းကျိုးဆက်နေတာဒါဖြင့်တစ်ခုလုံးကိုမှွေနောက်ခြောက်ချကြည့်လိုက်တော့ယုံနံခန္ဓာတွေဖြစ်တဲ့နေရာဌာနဘယ်နှဌာနဘသူတွေလဲမျက်စိနာနှာခေါင်းလျှာကိုယ်စိတ်ကိုစောင့်ကြည့်ပြီးဝိပဿနာဘာဝနာအလုပ်ကိုစောင့်ကြည့်နေတဲ့ယောဂီပုဂ္ဂိုလ်တယောက်အနေနဲ့မျက်စိနားနာလျှာကိုစိတ်တွေတဲ့ကိုကြည့်လိုက်တဲ့အခါမှာမျက်စိထဲမှာလည်းယုတ်နဲ့နံခန္ဓာ၅ပါးအကြောင်းအကျိုးစက်မနေဘူးလား
拿来嘛嘞，有那难看那阿爸叫阿舅，那靠嘛嘞，有那难看那阿爸叫阿舅，下播嘛嘞，姑婆嘛嘞，谁天嘛嘞？给他们得过路嘛，有那难。还没洗到的，不过那都还比较没多不啦。也是那那那家国税出来一点，比人家几条比较没多不啦。把那边讲了，有奶奶，他呗，等你龙潭去他呗，好的不啦？他们等你路有奶奶呗路，毕业嘞这三年了也差不多年了。看那阿妈路毕业嘞八年，江州路毕业嘞。江州地了，老太太比了这些年了，哎，江呢，江里的，江偏了，江里阿里话偏嘛嘞，偏嘛呗，江州也江里阿里，臭嘛呗，但是我们地看那阿爸有那那把的地，江州是那里的地阿里的，江偏了，江偏的，江州了，江就臭他了，所以就叫地看那阿爸的阿里的，叫那偏别了，偏别了对应来八年嘞，哎，也差不多年，但是也差不多年，十年嘞嘛，稳了的，不能哭嘞，有那那看那阿爸江。屁别不要搞了屁别哎呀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 哎这个清查，哎，你一查不到，你嘛没啥责任咯。不过那的话，我读的话，要讲没嘛，妈妈嘛骂不啦，别把妈妈的啦。有奶奶看那阿爸叫阿舅批评，哎，把妈爸批评的啦。一查不到，你说那的，那妈的是面嘛？一查不到，你的家那面嘛啦？面嘛，所以不露面嘛嘞。有奶奶看那。啊，讲啊就撇比了别，好点不啦？跟他拼，他不如嘞，个慢来起来着。我咪木啦，怕的嘞，我啦，有奶奶看到我吧，啊讲啊就撇别的呀，拉手了不如表么嘞？有奶奶看到我吧，啊讲啊就撇别，他个咪咪啊，不如表你嘞，慢的啦，慢了，妈耶，得体没啥得体，妈耶。慢言也差不多，那么得体。慢言，哎，你那么得体呀？八年嘞，那片也差不多年，是吧？六六六呗。但这咱的老龙地也差不多年，我没养开的也多讲。这咱的老龙嘛，没米多，慢的那个是吧？慢的那个。哦，白肉皮皮地也差不多年，这钱嘛没养开，养开了。好比俺们培养个细个，对个也了，不对个，现在嘛个对个也了。姑姑人嘞，第六名啊，里面是苏拉姑，苗林个也啦。这咱的那路马个的啦，不马个有啦。马个的哎，对叫阿白苏人，阿叫阿那不得拉的，对叫阿当阿的米阿比斯的个宝马拉有啦。阿当阿的米阿比斯苏拉个的查拉得拿啦，得拿阿瓜阿马阿瓜苏的勒马汤的马那个么拉有啦。哎，得拿也马那也阿苏的地体也，这家都嘛宝马拉有啦。得拿马那。对的，但这场的呀啦，八边啥的呀啦，八边啥说的嘛？这场啦，难得啦，切的的呀啦，难得啦，切的的呀面，巴比路面，波拉呀的雷水，好过好过一段，啊，慢过慢段，细过细一段，对那呢，也差不多年，没呀路波拉了，好点不啦？也差不多年，没呀的面，不都的波拉么嘞？等哪嘛哪，对的。但那么那得体，包工包里来的，第一他不但年数的，面面没压开的，对叫有奶奶看到阿爸皮，讲就是皮皮你的，第第二的股份，秘密多的对个，不露表嘞，啊，不露表嘞，啊，说的个得啥包了的啦，得体包了的啦，得体包了是啊，所以啊，对出来把么拉乌啦，啊，对个得啥啦，得哪啦，啊，把么露嘞，啊，没听嘞，啊，把嘞瓜说的，立马冲啦，得啥啦，马哪啦，给把你包了，得。给送片切切，八年没压了。哎，也差不多年没压了。我那嘛那代替的时代，别说白马高都没生业务了。难得那家边的看见了，那也嘛那也代替也是的，把面上这压力个，难得那个接样都把路给么了。
哎，切比比，等那地地说的，地地安呢切比说的，你龙宝馆的地地呢切啊，你龙宝馆的呢地地地也没切乌拉切了，切来啥？面啊不都面？哦，不都啊不都切呢不嘞？俺地地也俺切呢不嘞？哎，俺面呢嘞？不都面哪嘞？可能其他不那样也表演不都嘞？有那难看那俺把叫我偏偏都没被误导。对了，没对的都讲不露表了。俺明年说的讲，不得啥怎么办嘛？明年嘛，不都欧洲多不嘞？俺欧洲，俺没欧洲乌啦。但要么说，俺欧洲那个不得啥怎么办？俺罗亚表妹说的，明年为年来的，就为年的为年瞧吧，为年啊为年不能吧？不都的来说了，明年为年，家年为年，男年为啥子为年对体子为年对多讲子子为年为年不能把嘞可能够看那个我们现在的家庭哦免税马上把为年嘞免税为年或免税讲子难税啥子说来过的为年是哪里特别的免税可以把为年嘞免税为年讲子可以啊难税可以啊啥子可以啊啥子为年对体子可以啊对多讲子可以啊那边提为年本能吧，你不得啥都不办，你给我拆了。他为年啥那边咯？那边也都个有那人看那个话，讲究皮皮的呀，说的也差不多，人都压的了。没压嘞，没压过，过看那个过边进来着。哦，不得啥的，面试有几遍了，来得啥了压了。对，面试为年过，面试为年嘛都对的了。没对的，对讲都不露表。啊，是吧？面试个里不都接受的？俺记住多，你这个不都记住嘞？你马路标着多，不路难推了。俺面的，不路面嘞？俺面嘞，说那的面色个也面色一个面色蛮对的，也差不多年没压的，都讲不都稳干的。俺嘞稳干嘞个个，俺说嘞，俺面嘞路都标嘞标嘞个，啥嘞个天没说耶？俺个代替面色面嘞这个面色稳年，面嘞个俺个。地地地啊！地产娘没压路了，也差不多娘没压路了，也差不多娘没压了，娘个都那个出来那个不露面的嘞。三路表来着，地地欧洲的面色为年，变手机包。你马路表一下都不露表了，哎，你阿面那路把比路听阿巴了的嘞，也差不多娘。也他不那样啊，不如人家没有路嘞。有奶奶看那阿爸叫阿舅批别个，这西个西在别的娘哈，把娘嘞。哎，别娘没压的，对叫都个把的嘞。有奶奶看那阿爸叫阿舅批别个，没别嘞没别个，不都免的嘞，不都稳了不嘞？俺说那的家那代替了，代替那嘛那代替的，家的家了，当的那切的家了，不代替稳了，比的家老稳了，那当的那切不了。跟他们切别没，代替巴拉的多讲，代替欧洲的免税为年，把欧洲嘞，都不露表嘞，难免。给他个啥露表来着？代替欧洲的免税为年，不得啥都没把吃着没？南有巴拉耶人呐，哈达维人呐，听阿爸他帮你批的哩，免税给你批的那里边的，听阿爸他帮你们批不啦？哎，那个都不露表嘞，难免嘞。不都免得嘞？那片免税为年嘞嘛，不都干巴了？俺说那地产那代替了，代替呀，地产代了，八边山代了，八边山代呀，说的嘛，地产那咱都那切嘛了，都切着没，切着没。咱们地方俺记住那边喏，给俺西嘞西哦，俺包那边喏，俺西着巴黎包那嘞，俺大俺的米俺比西，要不俺巴着？俺西的一块叫俺当俺的米，俺别西的包拉的那么拉乌啦。俺那俺爸嘞，那块当下西也巴西都包了的。俺飘来上俺哪西用了？好点木啦，西俺我飘来上那块哪西用了？哦，他们是大不如样包了的。那块东北哈嘞，西也得差样包的啦，俺叫没了。T B 俺别西说的那嘛 ，T B C 啊嘞得差样没了，俺叫嘛。俺的飘来着，哪的米 B C？是咯，俺就咱各个身上呢，在身上，既然俺叫俺西不都得拉么来说，俺当俺的米，俺必须得包拉嘛呗。俺说俺西不都得拉么来，俺当俺的米，俺看俺当代替呢，俺看代替，代替俺都像那咱那切呢了，
ဒါဖြင့်ငါရှိရင်ဘာလီလာမယ်ငါသားငါသမီးငါပြည့်ငါဆိုတာဒီတခြားလားအတ္တလားအဲအတ္တရှိရင်တခြားလားမဟာလားအတ္တနိယလားမဟာလားအတ္တကငါအတ္တနိယကငါသားငါသမီးငါပြည့်စီအတ္တကဘာလဲငါငါသားငါသမီးငါပြည့်စီအတ္တကဘာလဲငါငါသားငါသမီးငါပြည့်စီရဒါဖြင့်အတ္တရှိရင်ဘာလာမယ်အတ္တနိယအတ္တဆိုတာတခြားပုံမှန်မှားလားလားရုံနံခန္ဓာပုံမှန်လား ယုံနံခန္ဓာကိုယုံနံခန္ဓာမှာမသိတဲ့အတွက်ကြောင့်ငါကြီးဆိုးပြီလာတာဖြစ်တဲ့အတွက်ကြောင့်ယုံနံခန္ဓာရှိနေသမျှတခြားလာမှာလာတော့ကိလေသာတွေလာမှာလားကိလေသာခန္ဓာတွေရှိနေသမျှပါလာမယ်ကိလေသာတွေလာမယ်အဲ့ခန္ဓာတွေကရှေ့ချမ်းရဲ့ဝိညာဉ်တပေါင်းပြီးပြည့်တဲ့တရားတွေထဲမှာဘယ်သူအဆုံးလဲဝေဒနာအဆုံးဘာလဲအဲဝေဒနာရှိနေရင်ဘယ်သူလာမလဲလာပြလိုက်ဘယ်လိုလာတဲ့တယ်လဲဝေဒနာပစ္စယ တဏှာဝေဒနာပစ္စယတဏှာလည်းဖြစ်လေဖြစ်ကောပရိစ္ဆာသမုပ္ပါဘာဖြစ်သွားလဲသွားပြီတဲ့ပရိစ္ဆာသမုပ္ပါဘာဖြစ်သွားလဲသွားပါဘာဖြစ်လို့လဲဆက်သွားလို့ဘာဖြစ်လို့လဲတာလဲငါနဲ့ငါသားငါသမီးလေဈာတယ်မှာသူဆက်ပေးလိုက်တဲ့သဘောလေးမရှိဘူးလားငါရှိလို့ဘယ်သူလာတာလဲငါသားငါသမီးငါပဲရှိဝေဒနာရှိလို့ဘယ်သူလာတာလဲတဏှာလာတဲ့ဆိုဝေဒနာတဏှာကိုဘာလို့ပေးရတာလဲ เออสัตว์ไปไล่ตาบาที่โลเลยตัวตะเลยส่วนบาลุเปาะมะเลยสัตว์ตัวโลบาที่โลเลยตัวตะเลยบาเนสัตว์ไล่ตาเลยสรว่าเวทนาปิสยาเออตะบาเนสัตว์ปิสยาปิสยาเนี่ยไม่สัตว์กูล่ะไอ้ปิสยาตะชานะปิสยาตัตติล่ะปิสยาตัตติสรว่าปะทันเจตนาတော့มาฮอดตา 20ဒီတခြားကြောင့်ပေါ်လာတာလားယထာဘူတညာမရလို့ယထာဘူတညာမွေရတဲ့ဒီဒိဋ္ဌိလေးဟာပေါ်ပေါ်တန်တန်ငါဆိုတဲ့ဒိဋ္ဌိလေးဟာပေါ်ပေါ်တန်တန်လို့မထင်နဲ့တန်တန်တန်နောက်ဆက်ကိုစက်သွားအောင်သူလဲမပေးလိုက်ဘူးလားလဲပေးလိုက်တဲ့အတွက်ကြောင့်ဒီတဏှာကိုလည်းဘယ်သူကအုပ်ချုပ်ဒိဋ္ဌိဘယ်သူကအုပ်ချုပ်မလဲဒီဥပါဒံလည်းဘာဥပါဒံဒိဋ္ဌိဥပါဒံဘာဥပါဒံလဲဒါဖြင့်လုတ်တညာကိုင
မဆိုတာတခြားလားအလုတ်လားအဲအကံဘလူလုတ်လဲဒီကံဘယ်သူအုပ်ချုပ်လိုက်လဲအာဒိဋ္ဌိအုပ်ချုပ်လိုက်ပြီတရားမလို့ကိုယ်တန်တန်မှာလုတ်သည်မြကံနေလဲဒီတဏှာနေရာမှာဒိဋ္ဌိကဝင်အုပ်ချုပ်တဲ့ကြောင့်ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံပေါ်မလာဘူးလားဒီဖြစ်အောင်တန်တရာပရိစ္ဆာသမုဟကလဲသွားပြီနော်ဒါဖြင့်ပြန်မယ်မျက်စိပေါက်ကပြန်ပြောမယ်ယထာဘူတညာမရတဲ့အခါကျတော့ तू ကဘသူမြင်တဲ့ငါမြင်နေဆိုတာကိုပရိစ္ဆာသမုဟကတည်းထည့်လိုက်တဲ့အခါကျတော့ဘာအုပ်ချုပ်တဲ့ဝိညာဉ်လဲမြင်စိတ်ဝိညာဉ်ဒိဋ္ဌိအုပ်ချုပ်တဲ့ပရိစ္ဆာသမုဟကဆက်မယ်ဒိဋ္ဌိအုပ်ချုပ်တဲ့မြင်စိတ်ဝိညာဉ်နာယုတ်သလားယရဏဖာသာဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံပရိစ္ဆသမုပ္ပတ်ဒီအကြောင်းအကျိုးစက်မသွားဘူးလားအဲ့ဒါမြင်စိတ်ကလေးတစ်လုံးနဲ့ရှိသေးတယ်ငါမြင်တယ်လို့သူပြောရတာနော်ငါမြင်တယ်လို့ပြောလဲပြောပေါ့ဘယ်ရောက်သွားလဲကာမဘဝရောက်သွားမရောက်ဘူးလားသူကဘယ်လိုပြောငါမြင်တယ်သူကဘယ်လိုပြောလဲအဲ့ဒါကိုပရိစ္ဆသမုပ္ပတ်စတ်တော့ဒိဋ္ဌိအုပ်ချုပ်တဲ့မြင်စိတ်ဝိညာဉ်နာယုံသလားယရခန္ဓာဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံကာမဘဝပစ္စယဇာတိဇာတိဆိုတာတခြားလားဖြစ်တာလားဖြစ်ပြီလည်းပြီးရောသရမရဏံဇာတိပစ္စယမြင်စိတ်ကလေးဖြစ်ပြီးရောဒါပေမဲ့ तू ဘယ်သူအုပ်ချုပ်ပြီးဖြစ်ပြီးပြည့်သွားတာဒါဖြင့်ဒိဋ္ဌိကတခြားတယ်လားအလေးတက်လားအလေးတက်ဆိုအထက်ဆွဲတင်မှလားအောက်ဆွဲချမှာဘယ်ထိအောင်ကြာဟုတ်ပါဒေဦးလည်းထိအောင်ကြာဆွဲချအောင်ဘယ်သူလဲအလေးနဲ့ကြည့်ဆိုတော့သူအထက်တန်လန်းတက်သွားမှလားအောက်ဆွဲချသွားမှာဘယ်ထိအောင်ကြာအပယ်လေးပုံဟုတ်ကဒေဦးထိအောင်ကြာတယ်ဘယ်လိုမဟုတ်ဆရာတော်ကြီးကပြောတယ်ဟဲ့ငါမြင်တယ်ငါမြင်တယ်ဆိုတော့တနေ့တနေ့မျက်စိဖုန်နိုင်ဖုန်နိုင်ငါမြင်နေတဲ့အချိန်ပေါင်းနည်းရလားမနည်းသမျှတခြားအုပ်ချုပ်နေလားဒိဋ္ဌိအုပ်ချုပ်လားဒိဋ္ဌိကတခြားကြစီတတ်တာလားအပယ်လေးပုံလားအပယ်လေးပုံမှာတခြားထဲကိုလားငရဲတဲ့ဦးတဲ့လားဟဲ့မဟုတ်ဆရာတော်ဘုရားကြီးကဘယ်လိုမျက်လုံးဖုန်နိုင်ဖုန်နိုင်ဘယ်မျက်စောင်းထိုးတာလဲပြောစင်မပြောတဲ့မှတ်တာဟုတ်လားဒိဋ္ဌိကတန်ត្រာချဲ့နေတာဘယ်နှစ်တိုင်းမျက်စောင်းထိုးနေလဲဒေဝူမျက်စောင်းထိုးတယ်ဒါကြောင့်မလို့မုခုဆယ်လို့ရမင်းတို့မျက်လုံးပွင့်မှငါရောက်တယ်ဟုတ်တယ်မလားမျက်လုံးဖွင့်လိုက်တာနဲ့တပည့်နဲ့ तू ဘယ်မျက်စောင်းထိုးလဲကြည့်နေအိမ်မှာကြည့်ဒီဘာပဲကြည့်ဈာန်ငါသားပဲဈာန်ငါသူကြီးပဲငါမီးပဲငါမြင့်ပဲဟာငါပစ္စည်းပဲဆိုတာနဲ့ငါတည်းအမိုးမုံမနေဘူးလားဒါဘယ်ဝူမျက်စောင်းထိုးနေလားအဲဒါမသေးသေးတာကိုပြောတာမြင်စိတ်ကလေးတလို့ဒီဘဝကမြင်စိတ်ပေးပြီဆိုတာနဲ့တပြိုင်နဲ့ဘယ်သွားမလဲ
咱说三大罗巴呀，大家给下得力。啊，被雷锋的那多话的也罢嘞，过瘾过呀，免得哎，这不是好点的啦，没好点啦。飞行啊，过瘾过呀，变啦，飞行别变不嘞，过瘾过呀，不嘛嘞，对不？啊，恁家木工些罗伊嘞，敲砖木屋，我这弄来敲砖木屋，他妈确实呀，敲路也罢嘛，八年不要你了。古人来看阿弥陀，来看那一嘛夜叉菩萨念经嘛，怎么样叫路有人来看夜叉菩萨念好吧嘛？看那我变下机啊，好的不啦？第一他菩萨念没样子念，不都欧洲人了？没事呀，这地欧洲的路哪个嘞？表什么发展出来了？哪家嘞？不都家嘞？不能啥都不办什么？这地欧洲的家在维尼南有，潘达，这地这土发展，这地欧洲的。这卡家呗，兄弟来了，好了，家比来比哟，家这个里啊，皮比哟，皮比别啥不喽嘞，干嘛不玩比谁呀？啥地啥地比谁呀？家这个里皮比哟，哦，不都欧洲来嘞？哎，你那地里啊，过谈啊嘛，没讲开，我来讲开了。这地欧洲来的那种，哪包管你？这地欧洲的家这个里弄皮谈那边呢？这地啊，太说的嘛，那奥说啥嘛？白欧说啥？白地洋说啥？白欧嘞，估计要不啦？咱上咱我没有在这也不留表了，没上图了，没要对待对象办的嘞。在未必呀，跟我地婆嘛不拉拉地，八路他来说，这地欧洲的干的呀的，我拉手的对象，地婆啊，六婆拉拉地，来拉啦，六婆拉拉地，八路啊往来了嘞，一看拉手了，八路啥嘞？白边毛嘞？啊，看那皮身哦，好的木啦，碰见关个眼的窗里啊来没顾的。台湾的唱的好呀，这下那他妈皮子，一他不赞扬，没样的面干了白龙，提着俺妈的台湾没背，背嘛么啦？提台湾啊，都面盘地的啦，过盘地的啦，提台湾都面带的啦，过带的，白眼的带的啦，卢比眼的带的啦，哈啦，白眼的带的啦，古代呢，把那农民呢、水呢、牛呢、卢龙都的龙皮哦，把那农民呢、水呢、牛呢，你也没挂出来，俺台湾带的啦，阿龙的啦那留了那么高，把我碰见你干嘛？俺讲话，俺这干哈吧？你这跑啥嘞？开户的你啦，留留呗。那中华门里面大呗。第二嘛，面上来留牙的啦。他妈男生嘛，来留没牙。弟弟欧洲的干，弟弟呀，弟弟呗。留么干？留碰见么干？留不都呗？别的都没呗。那你这些高门里面都没嘛呗？这下不过白的了，多大班？爷的几白了，多大班？爷的几班的把我白了。这下讲嘛说了啦，台湾来讲嘛说了啦，都一级的，在哪么白乌到台湾，在哪乌白啦，把我严重白啦嘞，弟弟，这下讲白样的啦，台湾来说差了啦，这样么喽，到台湾不过，一级级白别的，台湾来别人讲关于都带路没压了，这样么喽，你每年过年谢谢阿头路压把我们啦，这样么喽，一级级白头来的，秘密都得对嘞，弟弟，白雷锋第五道，个人个压过，边牧羊对，路边嘛拉比了，把你弄了嘞。一卡的输你啦！一卡的别比输人，这家变慢了，过一过也变慢了，过一过也个，这家慢了，跌五万了。一天要断，跌两七八了。哦，诈骗，弟弟培养班的那里来教，培养好的，培养老的，哪家也得对上。一谈不谈年了，好过好谈，细过细谈，慢过慢，那对的。第二年也不困夜里起来的，城里妈妈，第二年我也熬没落人，得慢的那弄聪明没？没聪明聪明啦，如果我啤酒难把握了。白雷锋要断，当然是把我们了。内心哎，白雷锋现在都看也讲了，平安好的，平安到明呀，没得呀，无啦得呀啦。哎，你要断了，当然没事了，这都讲的。白雷锋，白的看被迫样，也记得他们记住了。白的看被钱烟，把他把娘要了没？开路了，开。苏拉多大碗哩？苏拉多大碗？有奶奶看到阿爸讲就皮皮的呀，老弟，你讲那苏拉多大碗了？苏拉多大碗属于白。得不啊？得不啊？那不啊？没拉着，不露嘞。这几个没变白不啦？没白的不，我那个有奶奶看到俺娃叫俺就皮皮老苦的人对你对了喏。都看其他不单娘都压他的那么大不啦？其他不单娘老苦的人压的那皮皮蒙皮皮的么聪明不多？其他不单娘老苦的压他的不过的，这下不过那苏拉多大班了？苏拉多大班不过的，白过得不啊？那不啊？拉也啦，把娘压他了。奥特松阿里娘呀，
အဲ့ဒီယထာဘုဒ္ဓဉာဏ်ရမှသုလသောတာပန်ဖြစ်မလားမဖြစ်ဘူးလားသုလသောတာပန်ဖြစ်တဲ့အခါကျမှအပင်ကနေတဘွားနှစ်ဘွားလွတ်မလားမလို့ဘူးလားဒါပေမဲ့လုံးဝအုံတုံစိတ်ချရရဲ့လားတခြားကျမှစိတ်ချရမှာလားဒိဋ္ဌိကိုပယ်နိုင်မှာလားဒိဋ္ဌိကိုပယ်သာသည့်မဟာသောတာပန်ဒိဋ္ဌိကိုပယ်ရင်မဟာသောတာပန်ဖြစ်သွားရင်တော့အပယ်ကိုကြစရာအကြောင်းရှိသေးလားအပယ်ကြစရာအကြောင်းဖြစ်တဲ့ကြောင့်သောတာပန်မှာဘယ်နှဘွားပဲရှိတော့ခုနှစ်ဘွားအကုန်သိကြုံကုန်တာမိမိတို့မှဘုံရတယ်မရေတွဲလို့မဆုံးဘူးဒီအပေကိုသွားနေရမှာတောတာပန်ကဒိဋ္ဌိလည်းပယ်လည်းပဲကောသူ့မှာဘယ်နှဘွားပဲကြံတော့ဒီဒုက္ခတွေအများကြီးမကုန်းမသွားဘူးလားဒါတောတာပန်ဖြစ်ဖို့အရေးကြီးမကြီးတောတာပန်ဖြစ်သင့်မဖြစ်သင့်ကိုယ့်ကိုဆုံးဖြတ်ဟုတ်တယ်မလားဘုန်းကြီးတွေတော့လူတွေ့ကွာတရားထိုင်ဖို့ရှောက်ပြောနေတာလူအကြောင်းလည်းဘာမှနားလဲတာမဟုတ်ပါဘူးငါတို့ဘုန်းကြီးအပြည့်ပြောသေးတယ်ဟုတ်တယ်မလားကိုယ်ကြောက်ထဲကြာသွားရင်ပြန်တက်ဖို့မလွယ်တဲ့အတွက်ကြောင့်ဘာလုပ်လဲကဲတင်ထုတ်ဆောင်ကဲနေတာဘာလုပ်နေတာလဲကဲတာကိုကဲမှန်းသိရလားမသိတော့ဒီမီးတဲ့ကြောက်ထဲပဲဆိုးဆိုးမစင်းဘူးလားအဲအဲ့ဒါတော့ကို့အပြည့်ပဲရန်သူဝိုင်းထားထိုးရောက်ကြကပြေးသွားဖို့ရလမ်းပေါက်သာလျက်ပြေးမထွက်လမ်းတွေ့မဟုတ်ပါစေလမ်းကြီးကတော့ပွင့်မနေဘူးလားဒါပေမဲ့ဒီလမ်းထွက်ပါထွက်ပါပြောတော့ထွက်ချင်းထွက်ချင်းရလားဟောဘုန်းကြီးလူတွေ့တရားဟောတာတရားဟောတာဟုတ်တယ်မလားလမ်းပြလမ်းပေါက်ပွင့်နေပြီထွက်လို့ပြောနေတာအချိန်မီထွက်ရလားအမထွက်လို့ရှိရင်တော့ဘယ်ထက်ကြာမလဲအဲ့ဒီထက်ကြာမှာဘသူမဖျားလိုက်လိုက်မကယ်နိုင်တော့ဘူးရှင်မောကလန်တကိုးအရာဧကရေရတယ်ရှင်မောကလန်ကိုလိုက်ကယ်နိုင်လေလားကိုပြုတ်ကိုခံပဲဟုတ်တယ်မလားတက်လမ်းမရှိတော့ဘူးနော်အဲ့ဒီတော့အောက်ထစ်ဆုံးအပြင်ယထာဘုဒ္ဓဉာဏ်ကိုရပြီးတဲ့အခါမှာသုလသောတာပန်အဆင့်နဲ့အောက်ထစ်ဆုံးဖြစ်ရမလားမဖြစ်ရဘူးလားအဲ့ဒီသုလသောတာပန်ဖြစ်ရင်တဘွားနှစ်ဘွားအဘယ်တကားပိတ်မလားမပိတ်ဘူးလားအဘယ်တကားပိတ်ပြီးတဲ့အခါကျမှမဟာသောတာပန်ကြီးဆက်ပြီးတော့တက်လိုက်မယ်ဆိုရင်ရဖို့ရန်လွယ်မလားမလွယ်ဘူးလားအေးဒါမှမဟုတ်အောက်ထစ်ဆုံးအဖြစ်သုလသောတာပန်ဖြစ်ဖို့ရန်အတွက်ခန္ဓာပေါ်ညံဆိုင်ပြီးတော့ကိုယ်ခန္ဓာရဲ့အကြောင်းကိုကိုသိတဲ့ယထာဘူတဉာဏ်ဒီတကားတော့မှတည်းအမှန်တမ်းရရှိပြီးတော့ဒုက္ခကတဲ့ခြုံငိမ့်တဲ့နိဗ္ဗာန်လင်းမြန်ထုတ်ချောင်မျက်မှောက်ပြုနိုင်ကြပါစေလို့ဆန္ဒပြုရင်းကဲချင်းစီပြီးသာသုသုံးငိမ့်ခေါ်